ထဲမှာခုစုချိန်ပေါ်မူတည်ပြီးတော့အနုအရင်အလိုက်ကွာခြားမှုရှိတာပါထိမ့်သိမ်းစနစ်ကိုမူတည်ပြီးကွာခြားမှုလည်းရှိပါတယ်ကမ္ဘာပေါ်မှာပန်းသီးမျိုးကွဲက9500အနက်ထင်ရှားတဲ့အမျိုးက20ရှိပါတယ်နေရာဒေသနဲ့အရာအသွေးအနက်ရတာပေါ်မူတည်ပြီးတော့ခွဲခြားထားတာပဲဖြစ်ပါတယ်မြန်မာနိုင်ငံမှာလည်းချင်းတောင်ကပန်းသီးရှမ်းပြည်နယ်ကပန်းသီးခွဲခြားသလိုတရုတ်နိုင်ငံထိုင်းနိုင်ငံကပန်းသီးပြင်သစ်ပန်းသီးဆွစ်ဇာလန်ပန်းသီးဆိုပြီးခွဲခြားထားနိုင်ပါတယ်အကြောင်းသွေးကိုမူတည်ပြီးတော့အစိမ်းရောင်အဝါရောင်အနီရောင်ပန်းရောင်ဆက်ကြားရောင်ဆိုပြီးခွဲထားတာပါအနက်ရတာပေါ်မူတည်ပြီးတော့ချင်းနဲ့ပန်းသီးကြစ်လက်တဲ့ပန်းသီးခပ်ပွားပွားပန်းသီးဆိုပြီးဝယ်ပြပါတယ်ကျမ်းမာရေးအတွက်ကောင်းတာကအနီရောင်ရှင်းရင်ခက်ချင်ချင်းခက်ကြစ်ကြစ်အရေးရွှဲတဲ့ပန်းသီးမျိုးကအကောင်းဆုံးပဲဖြစ်ပါတယ်